ကျွန်တော်တို့ရေးတဲ့အရေးသားတွေကစစ်အာဏာရှင်အတွက်ဒါသာတလက်လို့ခြုံထက်နေစေရမယ်အာဏာသိမ်းခံရတဲ့ဆိုရယ်စကားကကျွန်တော်တို့လက်ထက်ကနောက်ဆုံးဖြစ်စေရမယ်တဲ့ပါဒါဒီနေ့ကတော့ပြည်သူ့အနွေဦးသံရှင်ဖွဲ့ရအဆိုရှင်လေးဖြစ်တဲ့မောင်လေးနေဖုံးနဲ့အင်တာဗျူးခဏတာပေါ့နော်မောင်လေးမင်္ဂလာပါမင်္ဂလာပါမေးโอเคမောင်လေးကဟိုအမေစုလွတ်မအတူပြောမယ်ဆိုတော့တချင်းလေးနဲ့လူသိများလာတာဖြစ်တယ်အဲ့ဆိုမောင်လေးရဲ့ channel လည်းရှိတယ်ဟုတ်လားဟုတ်တယ်ခင်ဗျအဲ့ဆို channel လေးကရောဘာနာမည်လေးပေးထားလဲကျွန်တော် YouTube မှာကတော့နေဖုံးအင်္ဂလိပ်လိုပဲပေါ့နော်နေဖုံးနဲ့ပဲကျွန်တော် channel လေးဖွင့်ထားပါတယ်ဟုတ်ကဲ့ပါအဲ့ဒါကြောင့်မောင်လေးဒီနေ့ပေါ့နော်မတောက်မိတော့မိုးခရိုက်ရေစကားကိုလာပြီးတော့မောင်လေးရဲ့အမှုပညာရှင်နဲ့လာပြီးတော့ဝိုင်းဝန်းပတ်ပိုးတယ်ဝန်းရံတယ်ဆိုတော့မောင်လေးရဲ့ရင်ထဲကခံယူချက်ဒီပွဲမှာဒီအခုလိုလာပြီးတော့ပတ်ပိုးရတဲ့ခံယူချက်လေးနဲ့ခံစားချက်လေးကိုချက်လောက်ပြောပြပေးပါโอเคဒီပွဲမှာမဟုတ်ပါဘူးမကြီးကျွန်တော်တို့ဒီမလေးရှားမှာရှိတဲ့ရမုံငွေပွဲတိုင်းမှာကိုတက်စွမ်းနဲ့အမှုပညာလေးနဲ့ပေါ့နော်အများအားပါဝင်ပြီးတော့အားဖြစ်ရရင်အကြောင်းရင်းကတော့တားတော့တနတ်မကန်ရဘူးမတနမကန်တော့မိုက်ကန်နဲ့လက်နဲ့တိုက်ပွဲဝင်မယ်ကျွန်တော်ရေးတဲ့အရေးသားတွေကစစ်အာဏာရှင်အတွက်ဒါသာတလက်လို့ခြုံထက်နေစေရမယ်အဲ့တော့တော်လိုင်းရေးမပြီးမချင်းတချင်းဆိုပြီးရမုံငွေရှာမယ်တော်လိုင်းရေးတချင်းတွေခုတောင်ကျွန်တော်ဆိုရင်တော်လိုင်းရှင်ပေါင်း73ပုတ်ရေးပြီးသွားပြီထပ်ပြီးတော့ရေးမယ်ထပ်ပြီးတော့ပဲစုမယ်အဲ့လိုတိုက်ပွဲဝင်မယ်ပေါ့နော်ကိုတက်စွမ်းနဲ့ဆိုတာထက်ပေါ့နော်ကိုဝါသနာပါတဲ့အမှုပညာလေးနဲ့အများအားတိုက်ပွဲဝင်နေပါမယ်အဲ့တော့ပုံဝင်ပြပုံကတော့တော်ထဲမှာသူတို့ခက်ခဲရင်းနဲ့ရိုက်ထားတဲ့ဒီရုပ်ရှင်ကားလေးကိုသူတို့တောင်မှကြိုးစားပြီးလုထားကြရတယ်။အော်ကိုကနေအဝေးရကျွန်တော်ဆိုလဲအဝေးရလာခဲ့ရတယ်။အဝေးရလာပြီးတော့ပါဝင်မယ်တက်ဆန်းတော့ကြိုးစားမယ်အန်တာအားလိုက်လုံမယ်ဆိုစိတ်နဲ့ပေါအောင်ဖြစ်ခါမှာကြီး။ဟုတ်ကဲ့ပါအခုလိုမျိုးဆရာထက်တန်မှုကိုပဲပရိသတ်တွေလည်းကြားနေရမှာပဲပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့အဲ့တော့မတို့ကနေပြီးတော့ထပ်ပြီးတော့မိကလေးတစ်ခုထပ်မေးမယ်ပေါ့။ဟုတ်။တောင်းထဲမှာရောက်နေတဲ့ PDF တွေအတွက်ပေါ့နော်။မောင်လေးရဲ့ရင်ထဲကနေအားပေးတဲ့စကားလေးဘယ်လိုမျိုးအားပေးခြင်းလဲပေါ့နော်။အဲ့ဒီစကားလေးကိုတစ်ချက်လောက်ပြောပြလိုက်ပါ။ဟုတ်ကဲ့ပါ။ကျွန်တော်ကတော့ဆရာဖျားကြီးရှင်ထားဝရမိတ်ဝါလို့ပဲအာနာသိန်းကခါတာလေးကရှိပေါ့နော်။ကျွန်တော်အမြင်နဲ့ပြောချင်တာကတော့အဖိုးတွေအဘီတွေလက်ထက်မှာအာနာသိန်းခံရတယ်။အဖိုးတွေလက်ထက်မှာလည်းထက်သိန်းခံရတယ်။အဖေတွေလက်ထက်လည်းထက်သိန်းခံရတယ်။အခုကျွန်တော်လက်ထက်လည်းအာနာထက်သိန်းခံရတယ်။အာနာသိန်းခံရတဲ့ဆိုရယ်စကားကျွန်တော်တို့လက်ထက်ကနောက်ဆုံးဖြစ်စေရမယ်။အဲ့တော့တော်ရဲကကျွန်တော်ရဲ့မိသားစုညီကောင်မောင်နှမ PDF တွေကျွန်တော်တို့ဒီနေ့ပြည်မှာရှိတဲ့လူတွေအားလုံးပေါင်းစုပြီးတော့အာနာသိန်းနေဆိုရယ်စကားဟာကျွန်တော်တို့မျိုးဆက်ကနောက်ဆုံးစကားရဲ့တစ်ခုဖြစ်ရမယ်လို့ခံယူချက်နဲ့အားပေးစကားပြောချင်ပါခင်ဗျ။ဟုတ်ကဲ့ပါဆိုတော့ဒီတော်လိုင်းရေးမှာမပါဝင်လာသေးတဲ့ GDM နေဟာလာသူတို့ရဲ့ဟိုအတိုင်းဝိုင်းနေပေါ့နော်မောင်လေးနေနဲ့ဟိုဘလို့မြင်လဲဘာပြောကျင်လဲမပါဝင်နေတဲ့လူတွေကျွန်တော်ရေးထားတဲ့သတင်းလေးနဲ့စာရလို့ဘေးရန်ကသွေးထိုင်နေကြပါနဲ့လို့ဒီဟာတဦးတယောက်ရဲ့အရေးမဟုတ်ပါအားလုံးရဲ့အရေးပါကျွန်တော်တို့တဦးတယောက်ထဲလုံနေုံနဲ့ဒီတော်လိုင်းရေးလည်းမပြီးဘူးအားလုံးတက်ညီလက်ညီဒီအရွေလေးကိုတွန်းလိုက်မှလာလေကျွန်တော်တို့လိုရင်ね Federal Democracy ဆိုတာကြီးကိုကြောက်မှဖြစ်တယ်အဲ့တော့အားလုံးပဲသွေးရိုင်ကဘေးထိုင်နေကြပါနဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ပါနောက်ဆုံးမေးခွန်းနေနေပေါ့နော်မောင်လေးရဲ့တက်ဆွမ်းတဲ့နှုပညာနဲ့ပေါ့နော်နောက်ထပ်ဒီတော်လန်ကြီးကိုဘယ်လောက်အထိအဘယ်အတိုင်းတာအထိပေါဝင်သွားမယ်လို့မောင်လေးသုံးဖြတ်ထားလဲခံယူထားလဲရှင်းပါတယ်အမကျွန်တော်ရဲ့ခံယူချက်ကတော့တော်လန်ကြီးမပြီးသေး၍တော်လန်ကြီးတချင်းနေစုံနေမယ်တော်လန်ကြီးတချင်းနေရေးနေမယ်အနှုပညာနဲ့တိုက်ပွဲဝင်မယ်သာတခုပါပဲဟုတ်ကဲ့ပါအခုလိုမျိုးပြည့်စုံပြည့်ပြတ်သွားပြီးတဲ့မောင်လေးနေဖုံးကိုအရင်မဲ့ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်မကြီး